မင်္ဂလာပါခင်ဗျာမြန်မာနှစ်တကူနေ့ AB လ18ရက်စနေနေ့ခင်းထွက်နောက်ဆုံးရသတင်းတွေကိုပြောပါမယ်ကျွန်တော်ဝီဖြိုးပါ2020ရွေးကောက်ပွဲရဲ့ရလဒ်ကနေတရားဝင်မှုကိုရယူထားတဲ့ပြည်တော်စုထွတ်တော်ကုစားပြုကော်မတီ CRP ရှာဂျာပြတ်အစိုးရဖွဲ့စည်းကြေညာလိုက်ပြီးဖြစ်ပါတယ်အခုပေါ်ပေါက်လာတဲ့အမျိုးသားညီညွတ်ရေးအစိုးရ National Unity Government NUG ဟာအုပ်ချုပ်ရေးမှန်တိုင်ဖြစ်ပြီး CRP ကထွတ်တော်တာဝန်ဖြစ်တဲ့ဥပဒေပြုရေးမှန်တိုင်ကိုဆက်ပြီးတာဝန်ယူသွားမယ်လို့ဆိုပါတယ်တရားစီရင်ရေးမှန်တိုင်လည်းမကြခင်ပေါ်ပေါက်လာမယ်လို့ CR Page ကထုတ်ပြန်ပါတယ်။ NUG အစိုးရအဖွဲ့မှနိုင်ငံရေးအာဏာအရအဓိကဖြစ်တဲ့ဝန်ကြီးချုပ်ယာရုကိုရယူထားတဲ့မန်ဝင်းခိုင်ပန်းအပါဝင်ကျန်ကက်ဘိနက်အဖွဲ့ဝင်တွေဟာကျန်တစ္ဆာချိန်ဆခဲ့ကြတာကိုလည်း CR Page ကထုတ်ပြန်ပါတယ်။အားလုံးလိုက်ပါဆိုဖို့အတင်းဖြစ်ကြပါစေ။ကျွန်တော်စပြီးတော့တိုင်မတ်မယ်။ကျွန်ုပ်သည်အမျိုးသားညီညွတ်ရေးအစိုးရအဖွဲ့တွင်အမျိုးသားညီညွတ်ရေးအစိုးရအဖွဲ့တွေတာဝန်ထမ်းဆောင်ရန်ရွေးချယ်ခံရပြီးဖြစ်သည်ဖြင့်ဤတောင်စုသားအလုံးအပေါ်တွင်သစ္စာစောင့်သည့်ယူသေးပါမည်ဒီ NUG အစိုးရအဖွဲ့ကိုတိုင်းရင်းသားလူမျိုးစုံပါဝင်ရေးဆိုတဲ့မူအတိုင်းဆက်ပြီးတိုးချဲ့သွားမှာဖြစ်တယ်လို့တိုင်းနယ်ပြည်နယ်တွေမှာလည်းဒေသန္တရအဆင့်အစိုးရအဖွဲ့တွေဆက်လက်ပေါ်ပေါက်လာဖို့ရှိတယ်လို့ဆိုပါတယ်ဒီကြောပြန်ဆက်ရနာသိမ့်ပြီးထူထောင်ထားတဲ့အုပ်ချုပ်ရေးစစ်ကောင်စီကိုမြန်မာအစိုးရအဖြစ်ကမ္ဘာနိုင်ငံတွေကဆက်ဆံနာမျိုးအယောက်မခံပဲပြည်သူအာဏာကနေဓာတ်ရိုက်ဆင်းလာတဲ့တရားဝင်အစိုးရအဖြစ်အခုလိုဂျာကာလာ NUG အစိုးရဆိုပြီးကြီးညာလာတာဖြစ်ပါတယ်ခေဆက်ဆက်အာဏာသိမ်းစစ်အစိုးရတွေကတော့လက်တွေ့ရတကယ်အုပ်ချုပ်နေတဲ့ de facto အစိုးရအဖြစ်အသိမှတ်ပြုခံခဲ့ရပါတယ်ဒီတော့အခုလက်ရှိစစ်ကောင်စီနဲ့အပြိုင်စင်မြိုင်ရှိလာပြီဖြစ်တဲ့ NUG အပေါ်မှာကမ္ဘာနိုင်ငံတွေကတရားဝင်အစိုးရအဖြစ်အသိမှတ်ပြုမှာလားဆိုတဲ့ကြီးမားတဲ့မေးခွန်းပေါ်ပေါက်လာပါတယ်နောက်နိုင်ငံကြီးတချို့နဲ့အရပ်မျိုးဦးတော်လှန်ရေးကိုဖျက်ဆီးခဲ့တဲ့အဓိကနိုင်ငံတို့က NUG နဲ့ပူးပေါင်းဆောင်ရွက်မဲ့အကြောင်းမကြခင်ကြေညာလာလိုက်မယ်ဆိုပြီးအသက်ဆက်ဆက် NUG ကက်ဘိနက်ရဲ့ online သတင်းစာရှင်းလင်းပွဲမှာပြည်ထရေးဝန်ဦးလွင်ကိုလက်ကဆိုပါတယ်တကယ်လည်းပဲအမေရိကန်ရဲ့တရားဝင်ထောက်ခံမှုရဖို့ CR Page ကကြိုးစားနေခဲ့တယ်ဆိုတာကိုဖော်ပြနေတဲ့အချက်တွေကိုလည်းတွေ့နေရပါတယ်အာရှပစိဖိတ်ရေးအမေရိကန်နိုင်ငံသားကြီးမူကိုကိုင်တဲ့ထိတ်တန့်တန်နမန် Atul Kishap နဲ့ CR Page ကိုလည်းတွေ့ဆွေးနွေးခဲ့ကြတယ်ဆိုတာကိုNUG ဖွဲ့ကြောင်းမကြေညာခင်လေးမှာပဲအမေရိကန်ကချိန်ခိုက်ထုတ်ပြန်ပါတယ်။အဲ့ဒီထုတ်ပြန်ချက်ထဲမှာမြန်မာပြည်ဒီမိုကရေစီလမ်းကြောင်းပေါ်ပြန်ရောက်ဖို့အရေးကြီးကြောင်း CR Page နဲ့သဘောထားတဲ့ရက်တည်တဲ့စစ်အုပ်ချုပ်ရေးကိုလက်သက်မခံညှဉ်းဆန်ပြီးညီငယ်ရေးကိုမျှော်ကူးနေကြတဲ့မြန်မာပြည်သူတွေကိုလည်းအမေရိကန်ကအပြင်းထန်ထောက်ခံတယ်ဆိုပြီးရေးထားပါတယ်။ဒီတော့အမေရိကန်ဘက်ကအခုလိုတန်ငင်းတမန်ငင်းစကလုံးတွေနဲ့တည်းမဟုတ်ပဲ NUG သားမြန်မာပြည်ရဲ့တရားဝင်အစိုးရဆိုတာမျိုးရက်တည်မှုကိုညင်တွေ့လာရမှလားဆိုတာတော့စောင့်ကြည့်ရအောင်မှာဖြစ်ပါတယ်။ဒီအချိန်မှာပဲမြမအရေးအာဆီယံထိပ်သီးဆွေးနွေးပွဲကိုအင်ဒိုနီးရှားနိုင်ငံဂျကာတာမြို့တော်မှာကျင်းပဖို့စီစဉ်ထားတယ်ဆိုတဲ့သတင်းတွေဟာဒီတာရင်းတန်နမန်အတိုင်းဝိုင်းကနေတစ်ဆင့်ထွက်ပေါ်လာပါတယ်။အဲ့ဒီသတင်းတွေအရအာနာသိန်းစစ်ကောင်းဆောင်ဗိုလ်ချုပ်မှူးကြီးမေအောင်လှိုင်ကိုတက်ရောက်ဖို့ဖိတ်ထားပါတယ်။လက်ရှိမြမအရေးပြဿနာကိုအာဆီယံကနေတစ်ဆင့်ဆွေးနွေးဖြေရှင်းဖို့ဆိုတာကုလသမဂ္ဂလုံခြုံရေးကောင်စီကလည်းထောက်ခံမှုပေးထားတဲ့လမ်းကြောင်းဖြစ်ပါတယ်။ဒီတော့အာနာသိန်းစစ်တပ်ကိုဆွေးနွေးပွဲအနေနဲ့ဖိတ်ခေါ်ချိန်မှာ CR Page ရဲ့အခန်းကဏ္ဍအခု NUG ပေါ်လာပြီဆိုတော့ NUG ရဲ့အခန်းကဏ္ဍကိုအာဆီယံကထက်သွင်းစဉ်းစားမှလားဆိုတာမသိရပါဘူး။ဒါမဲ့ဂျကာတာအထက်ကြီးအစည်းအဝေးမှာ CR Page ဒါမှမဟုတ် NUG ကိုယ်စားလှယ်တွေကိုလားတက်ဖို့ဖိတ်ထားတယ်ဆိုတဲ့သတင်းမျိုးလည်းမကြားရသေးပါဘူး။အာနာသိန်းစစ်တပ်ရဲ့ရည်တည်မှုကိုကြည့်ရင်တော့ဆွေးနွေးရေး dialogue လမ်းကြောင်းကိုစော်ဩနေတဲ့ကုလသမဂ္ဂအထူးကိုယ်စားလှယ် Christine Schreiner Wagner ကိုတွေ့ဖို့အဆင်သင့်မဖြစ်သေးဘူးဆိုပြီးလောလောလတ်လတ်မှပဲပြည်ဝင်ခွင့်မပေးဘဲငြင်းဆန်ထားပါတယ်။ဒါပေမဲ့လည်းစစ်ကောင်စီအနေနဲ့မြန်မာပြည်ရဲ့လက်ရှိအစိုးရအဖြစ်ဆက်ဆံခံရတာမျိုးကိုလိုအပ်တဲ့အတွက်အာဆီယံထိပ်သီးအစည်းအဝေးကိုဗိုလ်ချုပ်မှူးကြီးမင်းအောင်လှိုင်ရောက်လာနိုင်လဲဆိုတဲ့သုံးသပ်မှုတွေလည်းရှိနေပါတယ်။ NUG ရဲ့အပြည်ပြည်ဆိုင်ရာပူးပေါင်းဆောင်ရွက်ရေးဝန်ကြီးဖြစ်တဲ့ဒေါက်တာဆဆာကတော့စစ်ကောင်ဆောင်ကိုအာဆီယံအစည်းအဝေးမဖိတ်သိမ့်ဘူး။ဖိတ်တယ်ဆိုရင်အာဆီယံရှက်ဖို့ကောင်းတယ်။ကြာဆုံးတရားကောင်914ယောက်ရဲ့မိသားစုတွေအပါအဝင်မြန်မာပြည်သူတွေကိုအကြီးအကျယ်စော်ကားတာပဲလို့ဝေဖန်ပါတယ်။အာဆီယံကတော့ထိပ်သီးအစည်းအဝေးကျင်းပပြီးမြမရေးဆွေးနွေးနိုင်မဲ့နေရာဖန်တီးပေးတာမျိုးအပြင်မြမပြည်ရဲ့လူသားချင်းစာနာနားလည်တဲ့အထောက်ပံ့တွေပေးတဲ့အကူအညီပေးရေးအဖွဲ့ဆေလွတ်မဲ့နီလန်လည်းစဉ်းစားနေတယ်လို့တနမန်အတိုင်းဝန်းကပြောပါတယ်။အဲ့ဒီလိုအကူအညီအစီအစဉ်တွေကနေတဆင့်ရေရှည်ရီမှန်းချက်ကတော့စစ်ကောင်စီနဲ့ဒီမိုကရေစီအင်အားစုတွေကြားဆွေးနွေးရေးလမ်းပေါ်ရောက်လာနိုင်မှုဂျားဝင်ဆောင်ရွက်ပေးလိုတာဖြစ်တယ်လို့ဆိုပါတယ်။မြမပြည်ရဲ့အခြေအနေတွေပြင်းထန်ပြီးရန်လိုနေတာတွေစိုက်ထားလိုက်ကြဖို့တောင်းဆိုမယ်။အဲဒီနောက်အကူအညီပစ္စည်းတွေပို့ပေးတဲ့အစီအစဉ်နောက်ကလိုက်လာမယ်။နောက်ဆုံးဘက်နှစ်ဖက်ကိုဆွေးနွေးပွဲစကားဝိုင်းဖန်တီးပေးနိုင်မှုအထိတစ်ဆင့်ချင်းစီလှုပ်ဆောင်ဖို့စဉ်းစားထားတယ်ဆိုပြီးအင်ဒိုနီးရှားဝါရင်တန်နမန်တယောက်ဖြစ်တဲ့ဒေါက်တာရီဇော့ဆုကမာကပြောပါတယ်။သူဟာဂျကာတာအခြေစိုက်မဟာဗျူဟာနဲ့နိုင်ငံတကာလေ့လာရေးဌာနကိုဦးစီးဦးဆောင်ပြုနေသူတယောက်ဖြစ်ပြီး
အာဆီယံထိပ်သီးအစည်းအဝေးမတိုင်ခင်မူဝါဒပေါ်လစီပိုင်းဘယ်လိုချမှတ်ရမလဲဆိုတာဝိုင်းဝန်းကြံစည်ပေးနေကြတဲ့ပညာရှင်အဖွဲ့တွေကတယောက်ဖြစ်ပါတယ်။ဆွေးနွေးပွဲစကားပိုင်းတကယ်ဖြစ်မြောက်လာဖို့ဆိုရင်တော့စစ်တပ်အနေနဲ့နိုင်ငံရေးအကျဉ်းသားတွေအားလုံးကိုအရင်ပြန့်လွတ်ပေးဖို့လိုအပ်တယ်ဆိုပြီးတော့လည်းဒေါက်တာဆုတ်မာကပြောပါတယ်။ပြီးခဲ့တဲ့အေဗီလာ15ရက်နေ့လယ်ပိုင်းမှာစစ်ကောင်စီကအင်စီကားနဲ့ဝင်းတိုက်ပြီးဖမ်းဆီးခဲ့တဲ့မုံရွာသပိတ်ခေါင်းဆောင်ကိုဝေမိုးနိုင်ကိုမုံရွာအခြေစိုက်အနောက်မြောက်တိုင်းစစ်ဌာနချုပ်ထံမှဖမ်းဆီးချုံနောက်ထားပြီးစစ်ကြောရေးဝင်နေတယ်ဆိုတဲ့သတင်းတွေရရှိထားပါတယ်။နိုင်ငံတော်အကြီးအကဲပြည်စီမှု905ကာယီအပါဝင်ပုံမှန်နှစ်ခုနဲ့ဖန်ဝင်ထုတ်ခံခဲ့ရတဲ့ကိုဝေမိုးနိုင်အပါဝင်မုံရွာသပိတ်ကော်မတီဝင်တွေရဲ့လက်ရှိအခြေအနေတွေအကြောင်းမနှင်းမို့အခုလိုသတင်းပေးပို့ထားပါတယ်။မုံရွာသပိတ်ခေါင်းဆောင်ကိုဝေမိုးနိုင်ကိုဖမ်းဆီးတော့ကအိမ်စီးကနဲ့တိုက်ခံရတာအပြင်ရိုက်နှက်ထားတဲ့ဒဏ်ရာတွေရှိနေတာကြောင့်အမြန်ဆေးကုသခွင့်ရဖို့နဲ့မိသားစုအပါအဝင်ရှေ့နေတွေနဲ့တွေ့ခွင့်ရဖို့တောင်းဆိုထားတယ်လို့မုံရွာလူထုသပိတ်ကော်မတီဝင်တအူးက BBC ကိုပြောပါတယ်။သူ့ကိုစစ်ကောင်စီဘက်ကနေနိုင်ငံတော်အကြီးအကဲပြည်စီမှု905ကကြီးအပါအဝင်လူသက်မှုတွေနဲ့ပါဆွဆွဲဝရမ်းထုတ်ထားတာပါ။ကိုဝေမိုးနိုင်ရင်ဆိုင်ရမယ့်အမှုတွေနဲ့ပတ်သက်ပြီးအမှုလိုက်ပါဆောင်ရွက်မယ်တရားလွှတ်တော်ရှေ့နေဦးမိုးစောထွန်းပြောတာကအနည်းဆုံး9မှုထက်မနည်းတရားဆွဲထားတယ်လို့တော့သိရတယ်။ဘယ်သူတွေကတရားဆွဲတယ်၊ဘာပုံမှန်တွေနဲ့ဆွဲတယ်ဒါကိုကျွန်တော်တို့အချက်လက်အနေနဲ့အတိအကျမပြောနိုင်သေးတာ။ဂျဲနယောက်တည်တဲ့ကိစ္စနဲ့ပတ်သက်တဲ့အမှုကဂျမန်21ရက်နေ့ထိတာရှိတယ်ဗျ။ဂျမန်ကသူကဒုတိယဂျမန်ကြီးရက်ပြည့်တဲ့နေ့လည်းဖြစ်နေတော့အဲ့ဒီနေ့မှာအဲ့ဒီမှုနဲ့ပတ်သက်ပြီးဆွဲတင်ဖို့ရှိတယ်။ကိုဝေမိုးနိုင်ကပါတရားခံတရားနေနဲ့တခါလေးဆွဲတင်လာမလား၊ဆွဲမတင်သေးဘူးလားဆိုတော့ကျွန်တော်စောင့်ကြည့်ရဖို့ရှိပါတယ်။လူတက်မှုနဲ့ပတ်သက်တဲ့ကိစ္စမှာကတော့တာမန်လူတက်မှုဆိုရင်တော့ကျွန်းနံထိရှိတာပေါ့ဗျာ။ဒီရွယ်ချက်ရှိပြီးတော့ကျွတ်တင်တင်ဦးကြံရွယ်ချက်နဲ့ကိစ္စမျိုးဆိုရင်တော့တည်တံထိပြလို့ရတဲ့အနေအထားဖြစ်နေတယ်ဗျာ။အဲ့ဒီအမှုကတော့ကျွန်တော်တို့တော်တော်လေးကိုလေးလေးပင်ပင်ထားရမယ်လို့ဖြစ်နေတယ်ဗျာ။ကိုဝေမိုးနိုင်အတွက်ဥပဒေအရပေးထားတဲ့အခွင့်အရေးတွေရနိုင်ဖို့ရှေ့နေတွေဘက်ကလှုံ့ဆော်သွားမှာဖြစ်ပြီးရှေ့နေဆောင်ရွက်ခွင့်နဲ့ပတ်သက်ပြီးလည်းမိသားစုဝင်တွေဘက်ကနေအခွင့်ပြုချက်အရပြီးပြီလို့သိရပါဗျ။ဒါ့အပြင်ကြံရှိနေသေးတဲ့မုံရွာလူထုတပိတ်ကော်မတီအဖွဲ့ဝင်တွေကိုလည်းလိုက်လံဖမ်းဆီးမှုတွေလှုံ့ဆော်နေရပါ။တပိတ်စစ်ကြောင်းတွေလိုအပ်နေတဲ့အချိန်ထိလမ်းမော်ထွက်ဆန္ဒပြနေအောင်မှာဖြစ်ပေမဲ့စစ်ကောင်စီဘက်ကဖမ်းဆီးမှုပုံစံတွေပြောင်းလဲလာတာကြောင့်တတိထားလှုပ်ရှားနေရတယ်လို့ဆိုပါတယ်။လက်ရှိကိုဝေမိုးနိုင်ရဲ့ကျန်းမာရေးအခြေအနေမုံရွာတပိတ်ကော်မတီဝင်တွေဖမ်းဆီးခံခဲ့ရတဲ့အခြေအနေနဲ့ပတ်သက်ပြီးအဖွဲ့ဝင်တူပြောတာကဟောစီဝိုင်းတက်ကတူကြောင့်လာတမကဥက္ခရာလူဖန်တော့လာအိမ်မှာဝင်းရင်ဘာဝိုင်းစုပိတ်ပြီးရပေါ့နော်ညာရင်တဏ္ဍာရီလောက်မှာသူရှောက်နေပြီးတော့ဖန်သွားရပေါ့နော်တကားကြီးဖြတ်ပြီးတော့အဲ့ဒီပုံစံနဲ့အခုကစစ်ကြောင်းမြင်လာတဲ့အေစီကားနေလိုက်တိုက်တဲ့ပုံစံမျိုးတွေပြင်းပြင်းထန်ထန်လိုက်လံပြီးတော့ဖန်စည်းတာတွေအဓိကတော့အတေရရရှင်ရရဆိုတဲ့ပုံစံမျိုးတွေအထိပြောင်းလဲလာရပေါ့နော်ဖန်စည်းခင်ရစင်မှာကားနဲ့တိုက်ခံတဲ့ဒဏ်ရာတွေအပြင်ထိုးချိတ်ရိုက်နှက်ထားတဲ့ဒဏ်ရာတွေပေါ့နော်အဲ့ဒဏ်ရာတွေကတော့သူ့ပေါ်မှာတော့ရှိနေတယ်ဗျ။ April 15ရက်ကိုဝင်းမိုးနိုင်ကိုဖန်စည်းတဲ့ဖြစ်စဉ်မှာအမျိုးသမီးတဥပအတူအဖမ်းခံရတယ်လို့လူမှုကွန်ရက်စာမျက်နှာတွေပေါ်မှာပြန့်နှံ့ခဲ့ပေမဲ့လက်တွေ့မှာတော့သူကထွက်ပြေးလွတ်မြောက်ခဲ့တာပါ။အဲ့ဒီအမျိုးသမီးဟာဖမ်းဆီးခံရကနေလွတ်မြောက်လာပေမဲ့ကားတိုက်ခံရတာကြောင့်ခြေထောက်မှာဒဏ်ရာပြင်းပြင်းထန်ထန်ရထားတယ်လို့သိရပါတယ်။ဒါအပြင်မုံရွာတပိတ်ကော်မတီအဖွဲ့ဝင်တော်တော်များများကို February လလယ်လောက်ထဲကစစ်ကောင်စီဘက်ကနေပုံမှန်905ကကြီးနဲ့ဖမ်းဝရမ်းထုတ်ထားပါတယ်။ဘန်တွေငွေချုပ်ဆက်တွေကနေငွေသားထုတ်ယူနိုင်မှုလက်ရှိအခြေအနေမှာခက်ခဲနေပါတယ်။ငွေပမာဏကိုလည်းထိန်းချုပ်ကန့်သတ်ထားတာကြောင့်မောင်ခိုးဈေးကွက်သဘောမျိုးငွေသားတွေကိုရာဂိုင်းနှုတ်နဲ့ပြန်လည်အမျက်ယူရောင်းချတာမျိုးတွေပေါ်ထွက်လာပါတယ်။ဒါကိုဘိုးဘန်ဘက်ကနေလည်းဒတိပေးတားမြစ်ချက်တွေထုတ်ပြီးတုံ့ပြန်လာပါတယ်။အကြောင်းစုံကိုမတ်အင်ခန့်ဦးဆက်ပြောပြမှာပါ။စစ်အာဏာသိမ်းပြီးတဲ့နောက် CDM လှုပ်ရှားမှုတွေကြောင့်ပုဂ္ဂလိကဘဏ်တွေဟာပိတ်ထားရတယ်လို့ဘဏ်ငွေကြေးလည်ပတ်မှုကလည်းရပ်ဆိုင်းလူနီနီဖြစ်လာပါတယ်။ဒါကြောင့်လက်ထဲမှာငွေရှိတဲ့လုပ်ငန်းရှင်တချို့တို့ဟာငွေသားတွေကိုဘဏ်ကိုအပ်နိုင်တာမလုပ်ဖိနဲ့ငွေလိုအပ်ချက်ရှိသူတွေနဲ့ချိတ်ဆက်ပြီးတော့ရာဂိုင်းနှုန်းအလိုက်အမြက်ယူပြီးငွေသားရောင်းချတဲ့ဈေးကွက်တခုဖြစ်နေပါတယ်။ဒီလိုဈေးကွက်ဟာအစပိုင်းမှာတော့300ရာဂိုင်းနှုန်းကနေအခုချိန်မှာ900ရာဂိုင်းနှုန်းထိယူတာတွေတသိန်းကိုငွေ 9,000 နှုန်းပေးပြီးရောင်းချတာတွေရှိလာပါတယ်။အခုလိုဖြစ်လာတာဟာဘဏ်တွေကနေငွေမထုတ်ပေးနိုင်တာကြောင့်ဖြစ်တယ်လို့စီးပွားရေးသမားတဦးဖြစ်တဲ့ဦးစေရကအခုလိုပြောပါတယ်။တကယ်တမ်းဒါအကြောင်းကြိုင်လေသူတို့ကငွေ cash ကိုဈေးကွက်တယ်မထည့်ပေးနိုင်လို့လားဘာကြောင့်မထည့်ပေးတာလဲတော့မသိဘူးသူတို့ကန့်တတ်ထားလို့ဘာနေရထုတ်မပေးရတာ ATM ကတနေ့2,000ဆိုတာအဲ့တော့ဈေးကွက်ကငွေသားလိုအပ်မှုရှိနေတယ်ငွေသားလိုအပ်မှုရှိနေတဲ့အတွက်ဒီရောင်းဝယ်ခဲ့တာအဲ့တော့ဒီရောင်းဝယ်မဖြစ်ချင်ငွေသားဈေးကွက်ထည့်ကိုထည့်ပေးမလားအဲဘဏ်ကကန့်တတ်ထားတဲ့တနေ့ဘလောက်ဆိုတဲ့ဥစ္စာကြီးပယ်ဖြတ်ပေးမလားဒီကိစ္စတွေကိုဘဟုဘဏ်ကအရေးယူမယ်ဆိုပြီးစာထုတ်ခဲ့ပေမယ့်လက်ရှိအခြေအနေမှာတော့ဘဏ်တွေဟာငွေထုတ်တာကိုလူဦးရေကန့်တတ်တာတွေပမာဏကန့်တတ်တာတွေလုပ်တဲ့အပြင် ATM ဆက်တွေကနေငွေထုတ်ယူခြင်းကိုတစ်ရက်ကို2,000သာထုတ်ယူခွင့်ရှိတဲ့အတွက်ငွေထုတ်လိုသူတွေဟာလူတန်းရှင်နဲ့တန်းစီစောင့်ဆိုင်တာတွေလည်းဖြစ်ခဲ့ပါတယ်။ဒါကြောင့်လူအပ်သူတွေကမိမိတို့စီးရင်းထဲကငွေကိုငွေသားကင်ပြီးဝန်ဆောင်မှုပေးတဲ့လူစီကိုပြောင်းပေးကငွေသားယူတဲ့ပုံစံနဲ့ငွေလဲလှယ်နေကြတာဖြစ်ပါတယ်။ဒီလိုဖြစ်လာတာဟာရေရှည်မှာဘဏ်တွေပြိုလဲနိုင်တဲ့အထိစီးပွားရေးအကျိုးသက်ရောက်မှုရှိနိုင်တယ်လို့ဦးစေရကပြောပါတယ်
ผู้มานี่บาญญาณีท่าบ่ยุ่งเนี่ยตัวเนี่ยๆทุ่ได้ไล่ทุ่นี่บ้าแล้วผิดมาเว้ยไอ้เหล่านี้บ่เข้าไปในลูเรียงวีดาเนี่ยบ่ไปเสียไปเนี่ยออนไลน์ไปมานี่คิดกะฉิ่นี่ไปดาคนลงไล่ตีสอบไปดาเอ็นนั้นเนี่ยไปไล่ดูดีเกษตรเนี่ยลงบ่ผิดดาเลยเอ้อเอ็นนั้นเนี่ยก็แจ้งพ่นไปอย่ามาบ่ฮล่ะซีวายเอ็บเป้ซีบ่ ไอ้ขนาดซีวายลงงานเนี่ยยัดตันว่าไหมลูเรียปูสู้ละเอ็นเกจชิบอุดเด็กกูยันไหนเดี๋ยวผ่านนี่ก็ช่วยทุลุ่ยสิผ่านนอกกันนี่ก็ทุ่มมาปีไหนลุ่ยสวยถ้าที่เจตนาผมผ่านนี่ว่าเลเดที่สุดว่าไหมยัดตันว่าไหมซีวายเลยกองลงยัดตันว่าแบนวิปิดาจะมีลาลาเนี่ยนี่สิ่งของสิบประการแบนวิปยังพูดยิ่งสาวยังไม่รู้ทุกอย่างท่าไปไหมพี่ตุเรียบก็รู้แบงกงเวด้าอันนั้นบูเทเวด้าเลยเทมากันสาวมูเน่ช่วยเรื่อยอยู่สู้สาวนารีกูอันนี้ส
မျက်နှာမှာလည်းဓာတ်ရိုက်ထုတ်လင်းတင်ဆက်ပေးနေပါတယ် BBC မြန်မာပိုင်းရဲ့သတင်းတွေကို Facebook, YouTube နဲ့ Instagram တို့လို Social Media Platform အမျိုးစုံကနေလည်းရရှိနိုင်ပါတယ် BBC ကိုဆက်သွယ်ခြင်းရင် bbc@gmail.com ကို email တွေရေးသားပို့နိုင်ပါတယ်